အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့သင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့မယူနိုင်ကိုတုံးလုံးနဲ့လိုက်လွတ်မယ်ဆိုပြီးပရိသတ်တွေကိုပြောကြားလာတဲ့တရားစွန်ဖူးပွင့်ခိုင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါချစ်ပရိသတ်ကြီးတို့တရားစွန်ဖူးပွင့်ခိုင်ကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာထားပြီးဇကားတွေမှာအကောင်းဆုံးတရားစွန်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချခင်အားပေးမှုကိုယနေ့ထိတိုင်းအခိုင်အမာအပြည့်အဝရရှိထားပါတယ်ခင်ဗျာသူမဟာခန္ဓာကိုယ်ပြတ်တာပြီးဝင်ငွေရှာရတဲ့မော်ဒယ်တစ်ယောက်ဖြစ်တော့လေအဖေဦးကြီးနဲ့မိသားစုကိုပြုစုဆောက်ရှောက်နေရတဲ့ကျေးဇူးတည်သက်သောမင်းသမီးတစ်လက်ပဲဖြစ်ပါတယ်ခင်ဗျာယနေ့ညမယူနဲ့လီဗာပူးပွဲစဉ်ကိုမယူနိုင်ခဲ့ရင်လိုက်လွင်ပြီးကိုတုံးလုံးချွတ်ပြမယ်ဆိုပြီးပြောပြလာတာပဲဖြစ်ပါတယ်ခင်ဗျာမယူနိုင်ပါစေလို့ချစ်ပရိသတ်ကြီးဝိုင်းစုတောင်းပေးလိုက်ကြပါဦးခင်ဗျာ